SMD register code တွေကို တံမိုး ဖတ်တဲ့ အခါ color code တွေကို တံမိုး ဖတ်ခြင်းနဲ့ သဘော တရားချင်း အတူတူ ပါပဲ ကွာခြားတာက အယောင်ကို ဖတ်တာနဲ့ number တွေကို ဖတ်တာချင်းပဲ ကွာခြားပါတယ် မခက်ခဲပါဘူး ဥပဆိုတော့ ကျွန်တော် ပထမ တံမိုး တွေ အကုန်လုံးကို အရင်ချရေးလိုက်ပါမယ် တင်းငယ် အတွက် ပြရတာ အဆင်မပြေတဲ့ အတွက် ပြနိုင်ရင် မရှိပါဘူး ကျွန်တော် တံမိုး တွေ အကုန်လုံးကို ချရေးလိုက်ပါမယ် 100 326 153 123 တံမိုးတွေကိုအခုကျွန်တော်ဖြည့်ချပါတော့မယ် 3-3 လုံးဖြည့်တဲ့အတွက်ဒါကကြံပါပါ ဘာမှတံမိုးမရှိပါဘူး 683 ဆိုတော့နောက်ဆုံး 3-ကိုမယူတော့ဘူး 68 ohm မှာ 332 2 ဖြည့်တဲ့အတွက်နောက်က 3-2 လုံးဖြည့်ပေးပါ 3.3k ဖြည့်လာမှာပါ 100 10 သာယူပါမယ် နောက်ဆုံး 3-ကိုမယူပါဘူး 10 ohm 326 နောက်မှာ 3-6 လုံးထည့်ပေးလိုက်ရင် ဒါ 32 mat ဖြစ်လာမှာပါ 153 3 ဆိုတော့ 3-3 လုံးဖြည့်လိုက်ရင် 1095k ပါ 123 3-3 လုံးဖြည့်လိုက်ရင် 12000 12k ဖြစ်ပါတယ်